ဟဲလိုမဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာဟိမွန်တာရဲ့တပတ်စာတဲတော်ဘေးဒီဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာဟိမွန်တာရဲ့အကြံစာတဲတော်ဘေးဒီဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီဟောဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုဆက်ခွင့်မနေရသေးဘူးဆိုရင် screen နဲ့ပြီးအားပေးသွားကြပါနောက်နေ့မြဟောဆန်းများအမြဲတမ်းဆိုင်နိုင်ရန်အတွက်လည်းမိနာကခေါင်းတော်လေးကိုတောင်းနေမိအောင်တစ်ချက်တော့တီးပေးသွားကြပါခင်ဗျာကျေးဇူးအများကြီးတင်ပါတယ်အခုပထမဆုံးနားဆင်ရမှာကတော့တနင်္ဂနွေသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာရှိသောနေ့လေးရှိပါဖြစ်ပါစေလို့ဆုမောကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာသမင်းရှင်ပရိသတ်အားလုံးကျမ်းမာချမ်းသာပါစေလို့လည်းထပ်မံရေးဆုတောင်းပေးလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခွန်ရသည်များတပတ်တာတွေ့ကြုံမဲ့ကံကြမ္မာကိုဟောကြားခြင်းအစီအစဉ်ကိုစတင်တော့မှာဖြစ်ပါတယ်နော်ဥသောအနေနဲ့တနင်္ဂနွေသားသမီးတွေရဲ့ကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်အခုဟောကြားပေးတဲ့ဟာကမနက်ဖြန်တနင်္ဂနွေနေ့လာမဲ့တနင်္ဂနွေနေ့ထိတပတ်တာကာလမှာခွန်ရသည်များဆောင်းရံရှောင်းရံတွေတွေ့ကြုံမဲ့အရာတွေကိုဟောကြားပေးတာဖြစ်ပါတယ်နော်အခုဟောကြားပေးမှာကတနင်္ဂနွေသားသမီးတွေအတွက်ဟောကြားပေးမှာဖြစ်ပါတယ်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလတည်းမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြားကမဂျီရှင်ဆိုတဲ့နမိတ်ကပြားကြီးဆိုးနေပါတယ်မဂျီရှင်ဆိုတဲ့နမိတ်ကပြားကြီးဆိုးနေတာဖြစ်တဲ့အတွက်တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိတို့အနေနဲ့ကိုယ်လှုပ်ဆောင်သမျှအရာရာဟာကိုယ်သဘောတခုတည်းနဲ့မပြီးပြတ်တာမျိုးတွေဖြစ်နေတတ်တယ်ဒီတစ်ပတ်တာကာလထဲမှာတနင်္ဂနွေသားသမီးတွေအနေနဲ့ကိုယ်ကဘာကိုလှုပ်ချင်လှုပ်ချင်ကိုယ်တယောက်တည်းဆန္ဒနဲ့မပြီးပြတ်ဘူးတယောက်ကိုအမြဲတမ်းအကူအညီတောင်းနေရတာမျိုးတိုင်ပင်နေရတာမျိုးအဲ့ဒီလူရဲ့ပါဝင်ဆွတ်ဖက်မှုသူ့ရဲ့ဆုံးဖြတ်မှုပါမှာပဲလှုပ်ဆောင်ခွင့်ရတာမျိုးတွေဝန်ထမ်းတွေဆိုရင်လည်းဌာနတွင်းထဲမှာကိုကကောင်းမဲ့ထင်ပြီးတော့ဒီအရာကိုလုပ်မယ်ဆိုရင်တော့မှကိုယ့်သဘောတကူတည်းနဲ့မပြီးပြတ်တာမျိုးတွေဖြစ်နေတတ်တယ်ပြီးတော့တနင်္ဂနွေသားသမီးဝန်ထမ်းတွေအခြေခံလူရန်းစားတွေလက်လွတ်စားတနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဝင်ထဲမှာပြဿနာလေးတွေပေါ်ပေါက်တတ်တယ်အဲ့ဒီပြဿနာကအစိုးရပြောတဲ့ကိုတိုင်ပင်ရမယ့်သူမျိုးကိုဆွေးနွေးရမယ့်သူမျိုးကိုသဘောတရားထဲနဲ့တခုတည်းနဲ့မပြီးပြတ်မဲနဲ့နောက်ထပ်တိုင်ပင်ဆွေးနွေးရမယ့်သူနဲ့ထိတ်တိုက်တွေ့ရတဲ့ကိစ္စမျိုးတွေဖြစ်တတ်တယ်။လုံမငွေမှာဒီဟာကကိုကကောင်းတယ်ထင်တယ်။အဲ့ဒီလူကစန့်ကျင်ဘက်ကိုကိုအဖြက်လိုက်လို့တယ်။အဲ့ဒီလူအနေထားမျိုးတွေကြောင်းနဲ့တယောက်နဲ့တယောက်ကြားမှာပြဿနာလေးပေါပေါက်တက်တယ်။ပြီးတော့ကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့တနင်္ဂနွေသားသမီးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာကိုရဲ့လုပ်ငန်းထဲကိုနောက်ထပ်အစုရှယ်ယာလာပါတာမျိုးတွေဖြစ်ပေါ်တတ်တယ်။အဲ့ဒီလိုမျိုးရှယ်ယာတွေဆက်တူလုပ်ငန်းတွေလုပ်မယ်ဆိုရင်လုပ်တင်လား၊ကင်တင်လားဆိုလုပ်တင်ပါတယ်။ပြီးတော့တနင်္ဂနွေသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုပေါ်ဆောင်ခြင်းနဲ့တနင်္ဂနွေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်။ငွေကြေးနဲ့ပတ်သက်ပြီးတော့လိုအပ်နေတဲ့သူမျိုးတွေဆိုရင်တော့အထောက်ပံ့ကောင်းတွေရဖို့ရှိပါတယ်။အဓိကအဲ့ဒီအထောက်ပံ့ကရဝေးနဲ့ဆိုင်တဲ့နေရာကနေအထောက်ပံ့တွေရတတ်ပါတယ်။နိုင်ငံရခြားကိစ္စပညာရေးအင်တာဗျူးကိစ္စတွေကတော့ဒီတစ်ပတ်တာကာလထဲမှာမစတင်တင်နေတဲ့ကာလတွေဖြစ်ပါတယ်။ကျမ်းမာရေးအနေနဲ့ကတော့တနင်္ဂနွေသားသမီးတွေအနေနဲ့ခါနာတာမျိုးအုံလွဲတာမျိုးနောက်ကျောတွေတက်တာမျိုးအဲ့ဒီလိုဝေဒနာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူတနင်္ဂနွေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာချစ်သူဘဝကနေအိမ်အောင်တဲ့ဘဝကိုကူးပြောင်းသွားတတ်တယ်။ပြီးတော့မထင်မှတ်ထားပဲနဲ့အိမ်အောင်ကျက်သားကျတတ်တယ်။နောက်တစ်ခုကတနင်္ဂနွေသားသမီးတွေငယ်ရွယ်သူတွေအနေနဲ့မှာယူဆရမယ့်ကိစ္စတစ်ခုရှိတယ်အဲ့ဒီအရာကကိုနဲ့ကိုချစ်သူအဆင်ပြေတယ်ဆိုပြီးတော့ပုံမှန်အတိုင်းနဲ့သွားနေရင်းနဲ့မှငွေကြီးဆိုင်တဲ့ကိစ္စကိုအကြောင်းပြုပြီးတော့ပြဿနာလေးပေါ်ပေါက်တတ်တယ်အတိတ်ကပြီးခဲ့တဲ့အရာကိုပြန်အစထုတ်ရင်းနဲ့ပြဿနာဖြစ်တတ်တယ်အဲ့တော့အတိတ်ကဖြစ်တဲ့ကိစ္စကိုအစဆွဲထုတ်ရင်းနဲ့ပြဿနာဖြစ်တတ်တာမျိုးဆိုတော့အစဆွဲမထုတ်ဘူးဆိုရင်မဖြစ်ဘူးအဲ့တော့တနင်္ဂနွေသားသမီးငယ်ရွယ်သူတွေအနေနဲ့အခြေရင်းမှာအဆင်ပြေခြင်းနဲ့ဆိုရင်အစဆွဲမထုတ်ဖို့အရေးကြီးပါတယ်။ပြီးတော့အိမ်တော်တဲ့တနင်္ဂနွေသားသမီးတွေအနေနဲ့ကတော့ရက်ဝေးကနေငွေကြေးဝင်လာတတ်တယ်။အဲ့ဒီငွေကြေးကိုအကြောင်းပြုပြီးမိသားစုတွေခရီးတွေပါတွေသွားတတ်တယ်။ထီထုံးမယ်ဆိုတော့တနင်္ဂနွေသားသမီးတွေအနေနဲ့တစ်နဲ့ကိုကိုပေါအောင်ထုတ်ပေးပါ။ရေတရာအနေနဲ့ကတော့ကိုယ့်ရဲ့အိမ်ဖျားမှာလမုတ်ဖျားကိုလှူပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။လာမို့ဘလောက်လှူအောင်မလဲဆိုရင်အရေအတွက်မရှိပါဘူး။မိမိအဆင်ပြေသလိုလှူဒါန်းနိုင်ပါတယ်နော်။အခုဟောပေးသွားတာကတနင်္ဂနွေသားသမီးတွေအတွက်ဖြစ်ပါတယ်နော်။ရွှေညာသူတဲ့
ဆရာအောင်မြင်ပါစေတဲ့ဘေးရင်ပညာသင်ကျင်ပါတယ်တဲ့ဟုတ်ကဲ့ပါရှင်ညာသူเนาะမင်္ဂလာပါဗျာဘေးရင်ပညာအနေနဲ့ကတော့ပညာဒါနအနေနဲ့သင်ပေးတာမျိုးတွေတော့ရှိပါတယ်เนาะမေလေးမင်္ဂလာပါဗျာဆိုးဆိုးမင်္ဂလာပါနော်နော်မင်္ဂလာပါဗျာအီဆန်မင်္ဂလာပါအီဆန်နာမည်ခေါ်ပေးပါတယ်ခေါ်ပေးလိုက်ပါဗျာเนาะစောင်းနှင်းမို့မင်္ဂလာပါဗျာအပတ်တိုင်းတွေ့နေတဲ့အတိဥ္ဇာလာကိုရီးယားဇာလာဂျပန်ဇာလာမသိဘူးเนาะရှယ်ပေးထားပါတယ်ဆရာတဲ့ဟုတ်ကဲ့ပါဗျာကျေးဇူးတင်ပါတယ်ဗျာเนาะညီလာမင်းမင်္ဂလာပါဗျာလာမင်းလေးမင်္ဂလာပါခွာညိုမင်္ဂလာပါလိုင်းမှာကြည့်ရှုနေတဲ့ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာเนาะတူချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါပြန်နှုတ်ဆက်ဖို့ကြံသွားတာရှိနေနားလည်ပေးသေးခြင်းပါတယ်เนาะအခုတခါဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်နားဆင်ပြီးသွားကြပါဦးခင်ဗျာတနင်္လာသားသမီးများအတွက်ဖြစ်ပါတယ်အခုထပ်မံပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကသစန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်သစန်းလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာပျော်ရွှင်စရာတွေနဲ့ဖြတ်တန်းပြီးသွားဖို့ရှိတယ်အပေါင်းအသင်းတွေနဲ့အချိန်ကုန်ဖို့ရှိတယ်ဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့ပျော်ရွှင်စရာတွေအပေါင်းအသင်းတွေအဲ့ဒီဟာတွေနဲ့အချိန်ကုန်ရတက်သလိုကိုယ့်ရဲ့အလုပ်တွေလည်းလင်းတက်တယ်ဒီတစ်ပတ်တာကာလထဲမှာတင်းလာသားသမီးတွေအနေနဲ့ပျော်စရာရှိတာလည်းပျော်အလုပ်လည်းမပြတ်စေနဲ့အဲ့ဒါဆိုရင်တော့ပြီးပြည့်စုံတဲ့ကာလလို့ပြောလို့ရတယ်ဒီတစ်ပတ်တာကာလထဲမှာတင်းလာသားသမီးတွေကိုတဲတော့ကလမ်းညွှန်ထားတဲ့အရာကဘာကိုပဲလုံးလုံးကိုကအရင်စိတ်လို့ကိုလို့လုံးလိုက်တာမျိုးတွေမလုံးနဲ့ပြီးတော့အရင်အလောမကြီးဖို့အဲ့ဒါကိုတော့တဲတော်ကတိုက်တွန်းထားပါတယ်တင်းနာသားသမီးဝန်ထမ်းတွေအခြေခံလူတန်းသားတွေလက်လွတ်စားတင်းနာသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်တွေမှာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရဖို့ရှိသလိုမိတ်ဆွေအစ်စ်တွေတိုးဖို့ရှိတယ်နောက်တစ်ခုကမိမိအနေနဲ့ကိုလက်ရှိကင်တွယ်တဲ့ဌာနအပြင်နောက်ထပ်ဌာနတစ်ခုလည်းပူတွဲပြီးကင်တွယ်ရလိမ့်မယ်အဲ့ဒီပူတွဲကင်တွယ်ရလို့အလုပ်ဖိအားဒဏ်တွေခံရမယ်လို့တော့မစင်စားနဲ့ပြားမရှိပါဘူးတတောင်တတလေးနဲ့ပဲဖြတ်တန်းရမှာပါအဓိကပူတွဲကင်နယ်ဆိုတဲ့ခေါင်းစဉ်တစ်ခုအနေနဲ့ပဲကင်ပေးရတာမျိုးတွေဖြစ်နေတတ်ပါတယ်ပြီးတော့တနင်္လာသားသမီးကိုပိုင်လုပ်ငန်းလုပ်ကင်နေတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာရင်းနှီးမြှုပ်နှံမှုအစ်စ်တွေအကြံစီအစ်စ်တွေအများဆုံးပေါ်ဆောင်တင်ပါတယ်မိမိအနေနဲ့အပေါင်းအသင်းတွေနဲ့ပူတွဲပြီးလှုပ်ဆောင်ဖို့ကိစ္စမျိုးတွေရှိတယ်ဆိုရင်လည်းအများဆုံးပေါ်ဆောင်တင်ပါတယ်နိုင်ငံခြားကိစ္စတွေပညာရေးအင်တာဗျူးကိစ္စဖြေဆိုဖို့ရှိတဲ့သူမျိုးတွေဆိုရင်လည်းဒီတစ်ပတ်တာကာလမှာကောင်းတဲ့သတင်းတွေကြားဖို့ရှိတယ်နိုင်ငံရေးခြားကိစ္စတွေဆိုရင်အများဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်တင်းနာသားသမီးတွေအနေနဲ့ငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကာလဟာငွေကြေးနဲ့ပတ်သက်ရင်အဝင်ကောင်းတဲ့လောက်အထွက်လည်းများနေဖို့ရှိတဲ့ကာလဖြစ်ပါတယ်ကျန်းမာရေးအနေနဲ့ကတော့တင်းနာသားသမီးတွေအနေနဲ့အာယုံကြောနဲ့ပတ်သက်တဲ့ဝေဒနာမျိုးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူတင်းနာသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလထဲမှာပြက်မလို့နဲ့ပြဿနာအများအမ်းဖြစ်နေတတ်တဲ့ချစ်သူတွေဆိုရင်ဒီတစ်ပတ်တာကာလထဲမှာလုံးဝကိုအပီးသက်လမ်းခွဲရတာမျိုးတွေဖြစ်တတ်ပါတယ်။သတိထားပြီးတော့စင်ကျင်ပြီးတော့ဖြတ်တန်းဖို့လိုတဲ့ကာလဖြစ်ပါတယ်။အိမ်တော်သည်တင်းနာသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာနောက်ထပ်လုပ်ငန်းအစ်စ်အကြံစီအစ်စ်တွေစတင်ဖို့ရှိတယ်အဲ့ဒီလုပ်ငန်းအစ်စ်အကြံစီတက်ကိုအကြောင်းပြုပြီးတော့ပျော်ရွှင်စရာတွေဖြစ်လာဖို့ရှိပါတယ်။ထီထုံးမယ်ဆိုရင်တော့တင်းနာသားသမီးတွေအနေနဲ့၈နဲ့၃ကိုပေါအောင်ထိုးပေးပါ။ရရအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတူကို coffee မေးဖြစ်စေ၊လဖက်ရည်ဖြစ်စေ၊ကျွေးမွေးဒါနပြုပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေသာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတခါဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာအင်္ဂါသားသမီးများအတွက်ဖြစ်ပါတယ်အခုထပ်မံပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပကအမ်ဘာရာလို့ခေါ်တဲ့နမိတ်ကပ္ပကြီးစိုးနေပါတယ်အမ်ဘာရာကိုခေါ်တဲ့နမိတ်ကပ္ပကြီးစိုးနေတာဖြစ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်လုံးသမျှ၊ကိုင်သမျှ၊ကိစ္စအဝဝါကိုယ့်ရဲ့တာဝန်ဆိုတဲ့လိုမျိုးဖြစ်တတ်တယ်။ဒီတစ်ပတ်တာကာလထဲမှာကိုယ်စိတ်ကြိုက်လုပ်လို့ရတယ်။အင်္ဂါသားသမီးတွေအနေနဲ့ကိုယ်လုံးသမျှစိတ်ကြိုက်လုပ်လို့ရတဲ့အထက်မှာတဲတော့ကနေပြီးတော့တိုက်တွန်းလမ်းညွှန်ထားတာတစ်ခုပဲရှိတယ်။အဲ့ဒါကအင်္ဂါသားသမီးတွေအနေနဲ့ကိုယ်ဘာကိုပဲလုပ်လို့အယံကို
အလွန်အကျူးတွေမလုပ်ဘူးကိုကအလုပ်ကိုလုပ်ရင်လည်းအလွန်ကျူးမလုပ်ဖို့လိုတယ်အပျော်ပါဆိုလည်းအလွန်ကျူးမပျော်ဖို့လိုတယ်ဘလို့ကိစ္စပဲဖြစ်ဖြစ်အလွန်အကျူးတွေမလုပ်ဖို့ကိုပဲတဲတော့တိုက်တွန်းထားတယ်ကျန်တာကတော့အင်္ဂါသားသမီးတွေနဲ့ဒီတစ်ပတ်တာကာလနဲ့မှာကြိုက်တဲ့အရာလို့ကိုလုပ်သည်မကိုတာဝန်ပဲကောင်းတာလားဆိုးတာလားကိုကအကောင်းကိုရည်ရွယ်ထားရင်အင်္ဂါသားသမီးတွေနဲ့ဒေဝတာကာလမှာအကောင်းရလက်တွေရဖို့ရှိတယ်။ကိုကအဆိုးတွေရည်ရွယ်ထားတယ်ဆိုရင်အဆိုးရလက်တွေရတတ်တယ်။အဲ့ဒီထဲမှာမှတခုဂီယူဆိုင်ရမယ့်အရာကအရန်ကိုမိမိအနေနဲ့လှုပ်ချင်တဲ့အရာတွေကိုအစောကရှေ့ပိုင်းမှာလည်းပြောခဲ့သလိုအလွန်ကျူးမလုံမိဖို့ကိုတော့တဲတော်ကတိုက်တွန်းထားပါတယ်။ပြီးတော့အင်္ဂါသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ရစားအင်္ဂါသားသမီးတွေအနေနဲ့ဒေဝတာကာလထဲမှာကိုလုတ်ကင်ဆောင်ရွက်နေရတဲ့လုပ်ငန်းခွင်နယ်ပယ်ထဲမှာအထက်လူကြီးတွေနဲ့ပြိပခါလေးတွေဖြစ်တတ်တယ်ပြဿနာလေးပေါ်ပေါက်တတ်တယ်လုပ်ငန်းခွင်ထဲမှာမပျော်ပိုက်တဲ့ဝေဒနာမျိုးတွေခံစားရတတ်တယ်ပြီးတော့အင်္ဂါသားသမီးကိုယ်ပိုင်လုပ်ငန်းလုပ်ကင်နေရတဲ့သူတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမိမိလုပ်ငန်းကအချိန်ရပြီးတော့ကိုယ့်အနေနဲ့ကောင်းကောင်းမွန်မွန်ဦးဆောင်နိုင်တဲ့အနေအထားမျိုးတွေဖြစ်ဖို့ရှိပါတယ်ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းနဲ့ပတ်သက်ရင်ကံကောင်းမှုရဖို့ရှိတဲ့ကာလပါပဲပြီးတော့အင်္ဂါသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ကလည်းရင်းနှီးမြှုပ်နှံမှုအစ်စ်အကြံစီအစ်စ်တွေကိုအမြန်ဆုံးဖော်ဆောင်သင့်ပါတယ်။နိုင်ငံခြားသွားဖို့ကြံစီနေတဲ့သူမျိုးတွေပညာရေးအင်တာဗျူးကိစ္စဖြေဆိုခြင်းတဲ့သူမျိုးတွေတင်တဲ့အစ်စ်တွေတက်ဖို့ရှိတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာအမြန်ဆုံးစတင်လို့ရပါတယ်။နိုင်ငံခြားသွားမဲ့သူမျိုးတွေဆိုရင်လည်းအရင်ကကြန့်ကြာနေတဲ့ဥပဒေပိုင်းဆိုင်ရာမူဝါဒပိုင်းဆိုင်ရာနဲ့ပတ်သက်တဲ့သတင်းမျိုးတွေလည်းကြားဖို့ရှိပါတယ်။ကောင်းတဲ့သတင်းမျိုးတွေကြားဖို့ရှိပါတယ်နော်။ကျမရင်းနဲ့ပတ်သက်ရင်တော့အင်္ဂါသားသမီးတွေအနေနဲ့ခါနာတာမျိုးဝမ်းပိုင်နဲ့ပတ်သက်တဲ့ဝေဒနာမျိုးတွေဂရုစိုက်ပေးဖို့လိုပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလစိတ်ညစ်စရာတွေစိတ်ရှုပ်စရာတွေနဲ့ဖြတ်သန်းဖို့ရှိပါတယ်။ဒီတစ်ပတ်တာကာလထဲမှာအခြေရင်းနဲ့ပတ်သက်ရင်ဘာမှမသိတဲ့ခံစားမှုတွေနဲ့ဣလဲလဲကြီးဖြစ်နေတတ်တဲ့ကာလပါပဲ။အိမ်နောင်တဲ့အင်္ဂါသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာငွေကြေးကြောင့်တော့ကအနေနဲ့ရောက်ဖို့ရှိပါတယ်အိမ်တော်ကြီးကတော့ပြဿနာမရှိပါဘူးဖြီထုံးမယ်ဆိုရင်တော့အင်္ဂါသားသမီးတွေအနေနဲ့လေးနဲ့တုံညကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့ခွေးအစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားဤသာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပေါ်ထူသားလေးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပေးသွားကြအောင်ပါခင်ဗျာလက်ရန်ရှေ့ရလေးလေးလှုပ်ပေးခဲ့ဖို့လေးစားစားပန်ကြလိုက်ပါတယ်ခင်ဗျာအခုထပ်မံပြီးဟောကြားပေးမှာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကဗျာက Magician လို့ခေါ်တဲ့နမိတ်ကဗျာပဲကြီးစိုးနေပါတယ်မဂျီရှင်လို့ခေါ်တဲ့နမိတ်ကပြပဲကြီးစိုးနေတာဖြစ်တဲ့အတွက်ဗုဒ္ဓဟူးသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာဟိုးအရှိမှာတနင်္ဂနွေလားမသိဘူးကြားထားရနော်ဒီနမိတ်ကပဲတနင်္ဂနွေနဲ့မတူတဲ့အရာကဗုဒ္ဓဟူးသားသမီးတွေအနေနဲ့ကရောဒီတစ်ပတ်တာကာလထဲမှာမိမိအနေနဲ့အပေါင်းအသင်းကိစ္စတွေပြီးတော့အလုံးမဖြစ်တဲ့ကိစ္စမျိုးတွေနဲ့အချိန်ကုန်နေတရားတတ်တယ်ဒီတစ်ပတ်တာကာလထဲမှာဗုဒ္ဓဟူးသားသမီးတွေအနေနဲ့အပေါင်းအသင်းတွေနဲ့အချိန်ကုန်တာမျိုးတွေအလုံးမဖြစ်တဲ့ကိစ္စဆိုတာကကိုကအလုံးကိစ္စကိုဥတီလို့မရတာမျိုးဥတီမဲ့ကြံလိုက်တာနဲ့အခြားကိစ္စအစိုးရပြောတဲ့တခြားလူအတွက်လုပ်ပေးရမယ့်ကိစ္စမျိုးတွေအပေါင်းအသင်းနဲ့တွေ့ရမှာမျိုးတွေအဲ့ဒီလိုမျိုးအခြားအကြောင်းအရာတွေကို live လုပ်ရင်းနဲ့အလုပ်တွေပြက်ရတတ်တယ်။ဒါဒီတစ်ပတ်တာကာလနဲ့မှာအဲ့ဒီလိုပြက်ချင်းကြောင်အလုပ်ထိခိုက်မှာလားဆိုရင်အဲ့လိုမျိုးလည်းမဟုတ်ပြန်ဘူးနော်။ဗုဒ္ဓဟူးသားသမီးတွေရဲ့ဒီတစ်ပတ်တာကာလကအလုပ်ခရီးမတွင်တာမျိုးအပြတ်တော့မဖြစ်သွားဘူး။ခရီးမတွင်တာမျိုးတွေဖြစ်တတ်တာမျိုး။အဲ့တော့ဗုဒ္ဓဟူးသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ရစားဗုဒ္ဓဟူးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခွင်ထဲမှာရှေ့ပိုင်းကပြောသလိုအလုပ်မတွင်ဘဲနဲ့ဖြစ်တတ်တယ်။မိမိအနေနဲ့အလုပ်ကိုအာယုံစိုက်ပြီးတော့လုပ်မယ်လို့စဉ်းစားရင်လည်းကိုယ်အနေနဲ့အဲ့ဒီအလုပ်ပေါ်ကိုအာယုံမစိုက်နိုင်စရာတခြားအကြောင်းတွေပေါ်လာတတ်တယ်။အဲ့ဒီလိုမျိုးနဲ့အလုပ်ကခရီးမရောက်တာမျိုးတွေဖြစ်နေတတ်တယ်။ပြီးတော့ဗုဒ္ဓဟူးသားသမီးရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေအနေနဲ့ရင်းနှီးမြှုပ်နှံမှုအစ်စ်ကျန်စီတဲ့တွေအမြန်ဆုံးဖော်ဆောင်တင်ပါတယ်ဆက်တူကိစ္စမျိုးဆိုရင်ပို့ပြီးတော့ကောင်းမွန်ပါတယ်ပြီးတော့ဗုဒ္ဓဦးသားသမီးနိုင်ငံခြားသွားကျင်တဲ့သူမျိုးတွေပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆုံမဲ့သူမျိုးတွေအနေနဲ့ကလည်းဒီတစ်ပတ်တာကာလထဲမှာပညာရေးကိစ္စအင်တာဗျူးကိစ္စဆိုရင်တော့မစတင်တင်သေးပါဘူးနိုင်ငံခြားသွားမဲ့သူမျိုးတွေဆိုရင်တော့အမြန်ဆုံးစတင်တင်တဲ့ကာလပဲဖြစ်ပါတယ်ငွေကြေးကဏ္ဍပတ်သက်ရင်တော့ဒီတစ်ပတ်တာကာလဗုဒ္ဓဦးသားသမီးတွေနဲ့ငွေကြေးလိုအပ်ချက်တွေများနေမဲ့ကာလလည်းဖြစ်ပါတယ်
ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဘရိုဦးသားသမီးတွေနဲ့တွေးကြတဲ့ဝေဒနာမျိုးလေးခံစားဖို့ရှိပါတယ်။ငယ်ရွယ်သူဘရိုဦးသားသမီးတွေအနေနဲ့အချစ်ရေးနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာအချစ်ရေးဟာချစ်သူဘဝကနေပြီးတော့အိမ်အောင်တဲ့ဘဝတွေကိုတက်လန်းသွားဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်။နောက်တစ်ခုကအချစ်ရေးမှာကိုယ်အနေနဲ့ပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းဖို့ရှိတယ်။အဲ့ဒီလိုပျော်ပျော်ရွှင်နဲ့ဖြတ်သန်းရင်းနဲ့လက်ဆောင်ပစ္စည်းကိုအကြောင်းပြုပြီးတော့ပြဿနာအနေငယ်ဖြစ်တဲ့ကာလလည်းဖြစ်ပါတယ်။အိမ်အောင်တဲ့ဗိုလ်ဟူသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလနဲ့မှာအိမ်အောင်ရေးနဲ့ပတ်သက်ရင်ရဝဲခီးသွားဖို့ရှိတယ်။အဲ့ဒီခီးရပျော်ရွှင်စရာခီးမျိုးတွေဖြစ်တတ်တယ်။အိမ်အောင်တဲ့တွေအနေနဲ့ကိုပြောပြတာပါနော်။ထီထုံးမယ်ဆိုရင်တော့ဗိုလ်ဟူသားသမီးတွေနဲ့တစ်နဲ့နှစ်ကိုပေါအောင်ထိုးပေးပါ။ရေတရာအနေနဲ့ကတော့လမ်းပေါ်မှာတောင်းရနေတဲ့သူတအူးဦးကိုအာလူကျော်လူတန်းကျွေးမွေးဒါနပြုပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံရရည်သာရရှိစေမှာဖြစ်ပါတယ်ဗျာ။အခုဟောကြားပေးသွားတာကဗုဒ္ဓဟူးသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုပြီးသွားတာကတနင်္ဂနွေရဲ့တနင်္လာရဲ့အင်္ဂါဗုဒ္ဓဟူး၄ခုပြီးသွားပြီနော်ပြီးခဲ့တဲ့တစ်ပတ်ကဟိုစနေတွေဆိုပြီးတော့နော်စနေတွေကအလှမရောက်သေးလို့တို့နောက်ကျလို့တို့အစင်တိုင်းပဲဟောပေးတာပါနော်အဲ့တော့အစင်တိုင်းပဲဟောပေးတာဖြစ်တဲ့အတွက်အနှဲငယ်လေးတော့စောင့်စားပေးပါနော်ရွှေသင်းပြူမင်္ဂလာပါဗျာစစ်အေးရိတ်တဲ့မင်္ဂလာပါဗျာတိုင်းမှာကြည့်ရှုနေတဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာတူးချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများလည်းမင်္ဂလာပါဗျာနော်ဒေါ်တန်းတန်းထေမင်္ဂလာပါဗျာအခုတခါနားဆင်ရမှာကတော့ကြာသောပြည်သားမိများအတွက်ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရရှယ်ယာလေးလည်းလှုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာကြာသောပြည်သားမိများအတွက်ဖြစ်ပါတယ်အခုကကြာသာပရိတွေလဲ့နော်အခုထပ်မံပြီးဟောကြားပေးမှာကကြာသာပရိသားသမီးတွေအတွက်ဖြစ်ပါတယ်ကြာသာပရိသားသမီးတွေအနေနဲ့ဒီရဘတာကာလာထဲမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကသဆန်းလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်သဆန်းလို့ခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အတွက်ကြာသာပရိသားသမီးတွေအနေနဲ့မြင်းကောင်းခွာလေးဆိုလို့ဖြစ်တတ်တယ်ဘယ်လိုပုံစံမျိုးလဲဆိုရင်ဒီရဘတာကာလာထဲမှာကိုကလှုပ်ချင်နေတဲ့အရာတွေလှုပ်တင်နေဆိုတဲ့အရာတွေအဲ့ဒီအရာတွေကိုပုံဖော်ပုံဖော်ပုံဖော်နေရင်းနဲ့တကယ်ဖြစ်မြောက်ခံနေရခံနေကြတော့မှလွဲချော်တော့တယ်ရလပိုင်းနေလွဲချော်တတ်တယ်လို့မျိုးနောက်တစ်ခုကကြတော့လုံးဝကြီးအပိသက်လွဲချော်သွားတာမျိုးလည်းဖြစ်တတ်တယ်လို့နောက်တစ်ခုကကြတော့ကြံ့ကြာတာမျိုးကြီးလည်းဖြစ်တတ်တယ်အဓိကကကြာသာရေးသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလအထဲမှာမိမိအနေနဲ့ကိုရခြင်းတဲ့အရာတွေကိုလိုချင်တဲ့အရာတွေကိုရည်မှန်းထားတဲ့အရာတွေကအနှဲငယ်ကြံ့ကြာတာမျိုးစောင့်ဆိုင်းလဲရတာမျိုးလုံးဝကြီးကိုလွဲချော်သွားတာမျိုးအဲ့ဒီအရာတွေကရာခံနေကြတော့မှဖြစ်တတ်တယ်နော်ကြာသာပရိသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ထက်စားကြာသာပရိသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ့်ရဲ့လုပ်ငန်းခွင်ထဲမှာအပေါင်းအသင်းကြောင့်ပြဿနာတက်တတ်တယ်ပြီးတော့အပေါင်းအသင်းမိတ်ဆွေကိုအကြောင်းပြုပြီးတော့လည်းနောက်ထပ်အလုပ်အသစ်အကင်အသစ်တွေကိုလုပ်ကင်ခွင့်ရတတ်တယ်ဒီရဘတာကာလာထဲမှာကြာသာပရိသားသမီးတွေနဲ့နှမျိုးနှစားတွေဖြစ်နေတတ်တယ်။တမျိုးကအပေါင်းအသင်းကြောင့်ပဲပြဿနာတက်တတ်တယ်လို့အပေါင်းအသင်းကြောင့်ပဲမိမိအနေနဲ့ဂုံတက်တယ်ပေါ့။ဒီနေရာမှာတော့ဂုံတက်တာမျိုးမဟုတ်ဘူး။အခွင့်အရေးကောင်းနေရတာမျိုးတွေဖြစ်တတ်တယ်။ပြီးတော့ကြာသာပရိသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့စက်တူကိစ္စမျိုးတွေဆိုရင်တော့အောင်မြင်ဖို့ရှိတဲ့ကာလာလည်းဖြစ်ပါတယ်။စက်တူကိစ္စပူပေါင်းပြီးလုပ်ကင်ရတဲ့ကိစ္စမျိုးတွေဆိုရင်အောင်မြင်ဖို့ရှိပါတယ်။ကြာသာပရိသားသမီးတွေငွေကြေးကန်တဲ့ပတ်သက်ရင်တော့ဒီတစ်ပတ်တာကလာငွေအဝင်ကောင်းတဲ့လောက်အထွက်လဲများနေဖို့ရှိတဲ့ကာလဖြစ်ပါတယ်။နိုင်ငံခြားတော့ဖို့ကြံစီနေတဲ့သူမျိုးတွေပညာရေးကိစ္စအင်တာဗျူးကိစ္စအတွက်ရည်ရွယ်ထားတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကလာထဲမှာအမြန်ဆုံးစတင်တင်တဲ့ကာလလည်းဖြစ်ပါတယ်။ကျန်းမာရေးနဲ့ပတ်သက်ရင်တော့အေးမိတာမျိုးအဲ့ဒီလိုဝေဒနာအသေးစားမျိုးလေးတွေတော့ဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်။နေရွယ်သူကြာသာပရိသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကလာထဲမှာကိုယ်ရည်ချစ်သူတွေအနေနဲ့ကတော့ပြဿနာမရှိဘူးကိုယ်ရည်နောက်ွယ်မှာရှိတဲ့မိဘတွေအတိုင်းဝိုင်းနေတငယ်ချင်းအပေါင်းအသင်းတွေသူတို့တွေရဲ့ဝင်ရောက်ဆွတ်ဖက်မှုကြောင့်အခြေရေးခီးလမ်းမှာအနှဲငယ်ပြဿနာဖြစ်ဖို့ရှိတဲ့ကာလဖြစ်ပါတယ်အိမ်အောင်တဲ့ကြာသာပရိသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးနဲ့ပတ်သက်ပြီးပြောစရာကိစ္စမရှိဘူးတခုရှိတာကအိမ်နီးနားချင်းကိုအကြောင်းပြုပြီးတော့တယောက်နဲ့တယောက်အနှဲငယ်စကားများဖို့ရှိပါတယ်ထီထုံးမယ်ဆိုတော့ကြာသာပရိသားသမီးတွေနဲ့6နဲ့4ကိုပေါအောင်ထိုးပေးပါရေတရာအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတူဦးဦးကိုဆေးဝါးလှူဒန်းပေးတာမျိုး
မဝဲသေးတာကျွေးမွေးတာမျိုးအဲ့ဒီလိုမျိုးပြုလုပ်ပြီးတော့မိမိရဲ့လိုအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားတွေရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကကြာသာပေးသားသမီးတွေအတွက်ဖြစ်ပါတယ်နော်မင်းဧကမင်္ဂလာပါဗျာရွှေသဇင်ပြူတဲ့မင်္ဂလာပါတဲ့မှန်ပါတယ်ဆရာတဲ့ဟုတ်ကဲ့ပါရွှေသဇင်ပြူနော်ကျေးဇူးတင်ပါတယ်ဗျာနော်ချယ်ရီထေးတောက်ကြပါတဲ့တောက်ကြတွေလာတော့မယ်နော်နန်းရင်အော်မင်္ဂလာပါဗျာတင်ကိုလက်အလောက်ကန်စင်မပြေလို့တဲ့နော်တင်ကိုလက်မင်္ဂလာပါဗျာမိမိနေနဲ့တီးတဲ့မေကွန်မေးချင်တာမျိုးတွေအတွက်ကျွန်တော်ရဲ့ဒီ3962634လုံး133ဆိုတဲ့ဖုန်းနံပါတ်ရဲ့ Viber မှာလာရောက်မေးပေးပါနော်ကြာပြူမင်္ဂလာပါဗျာကိုရီးယားဆာလာဂျပန်ဆာလာမသိဘူးနော်အဲ့တယောက်မင်္ဂလာပါဗျာကြာပြူမင်္ဂလာပါတင်တင်ထွေးနည်းနည်းနောက်ကျသွားတယ်တဲ့ဟုတ်တယ်နော်တနင်္ဂနွေတနင်္လာအင်ကဗုဒ္ဓဟူကြာသာပတိတိပြီးသွားပြီတောက်ကြတဲ့စနေနှစ်မျိုးပဲကျန်တော့တယ်နော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ကြာသာမိများတို့ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါအောင်ခင်ဗျာလိုက်ရန်ရှယ်ယာလေးနဲ့လုပ်ပေးကြကြပါလို့လေးစားစွာပန်ချလိုက်ပါတယ်ခင်ဗျာတောက်ကြသာမိများတို့ပါအခုထပ်မံပြီးဟောကြားပေးမှာကတောက်ကြသာမိတွေအတွက်ဖြစ်ပါတယ်တောက်ကြသာသမီးတွေအနေနဲ့လေဒီတဲ့ဘတာကာလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပ္ပားကသဆန်းလို့ခေါ်တဲ့နမိတ်ကပ္ပားပဲကြီးစိုးနေပါတယ်အဲ့တဆန်းတို့ရဲ့နမိတ်ကပြားကဒီတပတ်တာကာလာတွေမှာတနင်္လာရဲ့ကြာသာပတိရဲ့တောက်ကြရဲ့เนาะသုံးခုမှာဒီနမိတ်တူညီတဲ့နမိတ်တွေကြာနေတယ်။ဒါပေမဲ့အနည်းငယ်ကွဲပြားချက်တွေတော့ရှိပါတယ်เนาะတောက်ကြသားသမီးတွေအနေနဲ့ဒီတပတ်တာကာလာထဲမှာမိမိအနေနဲ့ကိုယ်အနေနဲ့ပျော်ရွှင်စရာတွေနဲ့ဖြတ်တန်းရတတ်သလိုစိတ်ညစ်ညူးစရာတွေလည်းအနည်းငယ်ပါလာတတ်တယ်။ဒါပေမဲ့အဲ့ဒီအနည်းငယ်သောစိတ်ညစ်ညူးစရာဆိုတဲ့ကိစ္စကမိမိအတွက်အရန်ကိုအရေးကြီးတဲ့ကိစ္စမျိုးတော့မဟုတ်ဘူး။အနည်းငယ်လေးပဲအဲ့ဒီစိတ်ညစ်ညူးစရာကလည်းတာမန်ကိစ္စမျိုးကိုအကြောင်းပြုပြီးတော့စိတ်ညစ်ညူးတက်ရတာမျိုးဖြစ်တယ်။အဓိကကတော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာပျော်ရွှင်စရာနဲ့ဖြတ်တန်းအောင်ဖို့ရှိပါတယ်။ပြီးတော့တောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာထဲမှာဂယုဆိုင်ရမယ့်ကိစ္စတစ်ခုရှိတယ်။အဲ့ဒါက6တောက်ထိခိုက်တန်ရာရတတ်တယ်။ပြီးတော့ခေါင်းမူးတာမျိုးအဲ့ဒီလိုအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာခံစားရတတ်တယ်။အဲ့ဒါကတော့အထူးအနေနဲ့တောက်ကြသားသမီးတွေအနေနဲ့ဂယုဆိုင်ဖို့လိုတဲ့ကာလာပါပဲ။ပြီးတော့တောက်ကြသားသမီးဝန်ထမ်းတွေအခြေခံလူတန်းစားတွေလက်ရစားတောက်ကြသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလာတွေမှာလုပ်ငန်းခွင်ထဲမှာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းဖို့ရှိတယ်လို့မိတ်ဆွေအပေါင်းအသင်းတွေနဲ့ခရီးတွေပါတဲ့သွားဖို့ရှိပါတယ်။အဲ့ဒီမိတ်ဆွေအပေါင်းအသင်းကအလုပ်ထဲကမိတ်ဆွေမျိုးတွေဖြစ်တင်တတ်တယ်။အဲ့ဒီအလုပ်ထဲကမိတ်ဆွေတွေနဲ့ခရီးတွေပါတဲ့သွားရတတ်တယ်။တစ်ခုရှိတာကခရီးလမ်းမမှာနှစ်ယောက်နဲ့အထက်ကိုယ်တွေသွားတာမျိုးဆိုရင်အဲ့ဒီမှာမှာစနေသားသမီးတွေအင်္ဂါသားသမီးတွေအဲ့ဒီနေနံသားသမီးမျိုးတွေကိုအကြောင်းပြုပြီးတော့အနှဲငယ်စိတ်ညစ်ရတတ်တယ်။ဒါပေမဲ့ပြောရတော့လည်းကြီးမားတဲ့ပြဿနာမျိုးတော့မဟုတ်ပါဘူးနော်။ပြီးတော့တောက်ကြသားသမီးယင်းနှမြုံနှံခြင်းတဲ့သူတွေအကြံစီအစ်စ်ကိုဖော်ဆောင်ခြင်းတဲ့သူတွေဆိုရင်လည်းဒီတစ်ပတ်တာကာလာထဲမှာယင်းနှမြုံနှံမှုအစ်စ်အကြံစီအစ်စ်တွေကိုအမြန်ဆုံးဖော်ဆောင်တဲ့ကာလာလည်းဖြစ်ပါတယ်။ပညာရေးကိစ္စ၊အင်တာဗျူးကိစ္စ၊နိုင်ငံရေးခြားနဲ့ပတ်သက်တဲ့ကိစ္စတွေဆိုရင်တော့နိုင်ငံရေးခြားကိစ္စမှာကိုယ့်ရဲ့အပေါင်းအသင်းမိတ်ဆွေကြောင့်ကိုယ်ကြံစီထားတဲ့အရာတွေ၊ကြံရွယ်ထားတဲ့အရာတွေပြတ်တက်ပါတယ်။ကိုကသွားပြီးတော့နိုင်ငံရေးခြားအတွက်ဖောင်သွားတင်မယ်။ဘယ်အေဂျင့်ကိုတော့တော့သွားပြီးရှောက်မယ်အလုပ်ရှောက်မယ်ဘယ်ရုံးကိုတော့တော့ပြီးတော့ဟို password ကိစ္စတော့ရှောက်မယ်အဲ့လိုမျိုးရည်ရွယ်ထားတဲ့အရာတွေပြတ်သွားတတ်တယ်အပေါင်းအသင်းမိတ်ဆွေကြောင့်နော်ပြီးတော့ပညာရေးကိစ္စအင်တာဗျူးကိစ္စတွေဆိုတော့ဒီတစ်ပတ်တာကာလာထဲမှာအမြန်ဆုံးစတင်တင်တဲ့ကာလာလည်းဖြစ်ပါတယ်ငွေကြေးကံနဲ့ပတ်သက်ရင်တော့တောက်ကြသားသမီးတွေနဲ့ဒီတစ်ပတ်တာကာလာဟာငွေကြေးအထူးကံကောင်းနေမဲ့ကာလာဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ရှေ့ပိုင်းမှာပြောသလို6တော့ထိခိုက်တန်ရာရတာရဲ့ကောင်းမှုကောင်းကြိုက်တာမျိုးအာယုံကြောနဲ့ပတ်သက်တဲ့ဝေဒနာတွေဂယုဆိုင်ပေကိုလိုပါတယ်။ငယ်ရွယ်သူတောက်ကြသားသမီးတွေအနေနဲ့ကတော့အချစ်ရင်းနဲ့ပတ်သက်ရင်ကိုယ့်ထက်ကြီးတဲ့အပေါင်းအသင်းမိတ်ဆွေကိုအကြောင်းပြုပြီးတော့ကိုယ်ရည်ချစ်သူနှစ်ဦးကြားမှာပြဿနာဖြစ်ဖို့ရှိပါတယ်။တောင်တောင်စကားများတာမျိုးတွေဖြစ်တတ်ပါတယ်။ဒါပေမဲ့တိတ်မကြပါဘူးခဏနဲ့ပြန်ပြီးတော့အဆင်ပြေသွားပါလိမ့်မယ်။အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလာထဲမှာမိမိလောက်ကန်ဆောင်ရွက်နေတဲ့အိမ်အောင်ရေးကိစ္စအပြင်နောက်ထပ်တာဝန်ယူရမယ့်ကိစ္စတစ်ခုကိုအကြောင်းပြုပြီးတော့လင်းလက်မရကြမှာအနှဲငယ်စကားကတော့ကစားလေးတွေဖြစ်ဖို့ရှိပါတယ်။ထီထုံးမယ်ဆိုရင်တော့တောက်ကြသားသမီးတွေအနေနဲ့ငားနဲ့ကိုကိုပေါအောင်ထိုးပေးပါ။ရဲတရအနေနဲ့ကတော့ကိုဝင်ဆောင်တဲ့တွေဒါမှမဟုတ်ကိုအိမ်အနီးနားမှာရှိတဲ့ကိုထက်အသက်အရွယ်ကြီးတဲ့အမျိုးသမီးတကူအဲ့ဒီအရာတွေကိုမိမိအနေနဲ့တကြားလုံးဖြစ်စေပြီးတော့ကြံတဲ့လာမို့လို့မုံမျိုးဖြစ်စေပဲမို့လို့မုံမျိုးအဝိုင်းမျိုးလေးတွေကိုပြောတာနော်
လာမုတ်တို့ပဲမုတ်တို့အဲ့လိုမုတ်ဝိုင်းလေးတွေဖြစ်စေစွမ်းနာဝင်ပါပြောတဲ့ချုပ်ရှင်တရားလုံးဖြစ်စေအဲ့ဒီဟာကိုကျွေးမွေးဌာနပြုပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကတောက်ကြသားသမီးတွေအတွက်ဖြစ်ပါတယ်နော်အခုတစ်ခါဆက်လက်နားဆင်ရမှာကတော့စတေသားသမီးများအတွက်ဟောဆရာကြီးပဲဖြစ်ပါခင်ဗျာဆက်လက်နားဆင်ပေးသွားကြပါဦးခင်ဗျာလိုက်ရန် share လေးနဲ့လှုပ်ပေးကြကြပါလို့လေးစားစွာပန်ကြားလိုက်ပါတယ်ခင်ဗျာစနေသားသမီးများကြပါအခုထပ်မံပြီးဟောကြားပေးမှာကစနေသားသမီးတွေအတွက်ဖြစ်ပါတယ်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြားကထာဝါလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေပါတယ်ထာဝါလို့ခေါ်တဲ့နမိတ်ကပြားကြီးစိုးနေတာဖြစ်တဲ့အတွက်စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလောက်ကင်နေရတဲ့အရာတွေမှာသတိပြုပြီးတော့သွားဖို့လိုပါတယ်ဘလို့အရာတွေသတိပြုရတတ်တယ်ဆိုရင်အဓိကကမိမိအနေနဲ့အပျော်ကိစ္စတွေကိုကစိတ်လွတ်လပ်လို့လှုပ်ဆောင်တဲ့အရာတွေအဲ့ဒီအရာတွေမှာအနှဲငယ်လွဲချော်မှုလေးတွေဖြစ်တတ်တယ်ဝန်ထမ်းတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာစနေသားသမီးဝန်ထမ်းတွေအနေနဲ့လုပ်ငန်းခွင်ထဲမှာမိမိလောက်ကင်ဆောင်ရနေရတဲ့တာဝန်ယူနေရတဲ့လုပ်ငန်းခွင်ထဲမှာအနှဲငယ်တိမ်ဆောင်သွားတာမျိုးလွဲချော်သွားတာမျိုးတွေဖြစ်တတ်တယ်။အဲစနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာတဲတော့ကအဓိကလမ်းညွှန်ထားတဲ့ဂယုဆိုင်ရမယ့်အရာကသတိထားခြင်းပဲ။သတိထားရင်အရာရာအဆင်ပြေတယ်။သတိမထားဘဲနဲ့စိတ်လွတ်လပ်လို့လုပ်လိုက်မယ်ဆိုရင်တော့စနေသားသမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိလောက်ကင်တဲ့အရာလေးတွေမှာတိမ်ဆောင်ချွတ်ချော်သွားဖို့ရှိပါတယ်။ပြီးတော့စနေသားသမီးကိုယ်ပိုင်လုပ်ငန်းလောက်ကင်နေရတဲ့သူမျိုးတွေဆိုရင်တော့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းခက်တာခဏရပ်တန့်တာမျိုးတွေကိုယ်အနေနဲ့ခဏမဈေးဆိုင်ဖွင့်နေဆိုရင်ဈေးဆိုင်ခဏပိတ်ထားတာမျိုးခီးသွားမှမဟုတ်လို့အဲအဲ့ဒီလိုမျိုးခဏအလုတ်ရက်တက်တဲ့သဘောမျိုးလေးတွေဒီတစ်ပတ်တာကာလထဲမှာရှိပါတယ်ပြီးတော့စနေသားသမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကြံစီတစ်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ကလည်းရင်းနှီးမြှုပ်နှံမှုအစ်အကြံစီတစ်တွေကိုမစတင်တင်သေးတဲ့ကာလလည်းဖြစ်ပါတယ်ငွေကြေးနဲ့ပတ်သက်တဲ့စနေသားသမီးတွေနဲ့ဒီတစ်ပတ်တာကာလဟာအဝင်ထက်ဆိုင်အထွက်တွေပဲညာနေတတ်ပါတယ်နိုင်ငံရေးချားကိစ္စပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုရင်တော့ပညာရေးအင်တာဗျူးကိစ္စတွေကတော့ကောင်းမွန်ပါတယ်မိမိအနေနဲ့ပညာအသစ်ရှာမိမယ်ဆိုရင်တော့ဒီကိစ္စတာကာလတွေမှာအမြန်ဆုံးစတင်သင်ပါတယ်အင်တာဗျူးကိစ္စတွေတွားယူဖြေဆိုမှဆိုရင်လည်းတင်းကောင်းနေကြရတတ်ပါတယ်နိုင်ငံရေးချားကိစ္စကတော့လုံးဝမလောက်ကင်တင်သေးတဲ့ကာလပါပဲကျမရင်းနဲ့ပတ်သက်ရင်တော့စနေသားသမီးတွေအနေနဲ့တွေးကြတဲ့ဝေဒနာမျိုးလေးတွေခံစားဖို့ရှိပါတယ်ငယ်ရွယ်သူစနေသားသမီးတွေအနေနဲ့ကတော့အခြေရင်းနဲ့ပတ်သက်ရင်တောင်နဲ့တယောက်ကြားမှာစိတ်ဒွိဟဖြစ်เสียဆုံးပြတ်ချက်ဝေဝါးเสียကိစ္စမျိုးတွေပေါ်ပေါက်တတ်တယ်မိမိနဲ့မိမိချစ်သူနဲ့ရှေ့ဆက်ဖို့အတွက်ကိုဆုံးဖြတ်ချက်ချရမယ်ကိစ္စအကြောင်းအရာတစ်ခုပေါ်ပေါက်တတ်တယ်အဲ့ဒီဆုံးဖြတ်ချက်ကလည်းမိမိအနေနဲ့ဘယ်ဘက်ကိုဆုံးဖြတ်လို့ဆုံးဖြတ်ရမှန်းမသိဘဲနဲ့ဒွိဟဖြစ်เสียတယ်ဖြစ်တတ်ပါတယ်အိမ်တော်တဲ့စနေသားသမီးတွေအနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်တော်ရေးမှာချစ်ချင်းမြတ်တာကိုအကြောင်းပြုပြီးတောင်နဲ့တယောက်နှွေးနှွေးထွေးထွေးနဲ့ဖြတ်သန်းဖို့ရှိတဲ့ကာလလည်းဖြစ်ပါတယ်ထီထုံးမယ်ဆိုရင်တော့စနေသားသမီးတွေအနေနဲ့6နဲ့3ညကိုပေါအောင်ထိုးပေးပါရေတရအနေနဲ့ကတော့အသက်အရွယ်ကြီးတဲ့သူတွေကိုမိမိအနေနဲ့ဆေးဝါးဖြစ်စေမုတ်ပဲသေးစားဖြစ်စေကျွေးမွေးဒါနပြုလှူဒန်းပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းစုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံတရားရည်သာရရှိစေမှာဖြစ်ပါတယ်ဗျာအခုဟောကြားပေးသွားတာကစနေသားသမီးတွေအတွက်ဖြစ်ပါတယ်နော်အန်ဒီချိုချိုမင်္ဂလာပါဗျာကိုခင်နဲ့ပီကန်ဒီမှာတွေ့တယ်တဲ့ဟုတ်ကဲ့ပါကိုကင်နော်မင်္ဂလာပါဗျာဧပြီ3မင်္ဂလာပါဗျာရွှေသစင်ဖြူမင်္ဂလာပါတိုင်းမော်ကြည့်ရှုနေတယ်ကျွန်တော်ရဲ့မိတ်ဆွေများအားလုံးမင်္ဂလာပါဗျာနော်တင်းတင်းထွေးဆရာမှန်ပါတယ်တဲ့စနေပါတဲ့ဟုတ်ကဲ့ပါတင်းတင်းထွေးကျေးဇူးတင်ပါတယ်ဗျာနော်တူးချင်းတယောက်ချင်းနှုတ်ဆက်နေတဲ့မိတ်ဆွေများအားလုံးလည်းမင်္ဂလာပါဗျာတူးချင်းတယောက်ချင်းကိုပြန်နှုတ်ဆက်ဖို့ကြံတော်ရမျိုးတွေရှိတယ်ဆိုရင်လည်းနားလည်ပေးသေးချင်ပါတယ်အခုဒီတစ်ပတ်ခုနှစ်ရက်သားသမီးများကိုဟောကြားပေးတဲ့အစီအစဉ်ကတနင်္ဂနွေတနင်္လာအင်္ဂါဗုဒ္ဓဟူကျလာပြီတောက်ကြစနေအားလုံးပြီးသွားပြီအခုဟောကြားပေးတာကမနက်ဖြန်12ရက်12လ2022ကနေလာမယ့်18ရက်12လ2022ထိတပတ်တာမှာတွေ့ကြုံမဲ့ကံကြမ္မာတွေကိုဟောကြားပေးတော့တာဖြစ်ပါတယ်မဝင်းနုလဲချမျိုးတယ်နော်လဲချမျိုးလဲချမျိုးကလဲရလဲနော်လဲချမျိုးပါပါတဲ့ဟုတ်ကဲ့ပါမဝင်းနုเนาะအဲ့တော့ဒီတစ်ပတ်တာကာလ9ရက်တောင်းမြများကိုဟောကြားပေးတဲ့အာဇနတဲတော်ဟောဆန်းအစီအစဉ်ကဒီနေရာမှာပဲပြီးစီးသွားပါပြီကျွန်တော်ရဲ့ဟောကြားချက်တွေထဲကကောင်းမွန်တဲ့ဟောကြားချက်တွေအားလုံးပြည့်ဝမှန်ကန်ပြီးတော့ညံ့တဲ့ဆိုးတဲ့ဟောကြားချက်တွေအားလုံးလွဲချော့ပါစေလို့တောင်းဆုပြုရင်းနဲ့
ဒီနေ့အတွက်ဒီနေရာကနေအားလုံးသောကျွန်တော်ရဲ့မိတ်ဆွေတွေကိုနှုတ်ဆက်လိုက်ပါတယ်အားလုံးစိတ်အီချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းတို့ဖြင့်ပြည့်စုံ၏လိုရင်းဆန္ဒများအထူးအမြန်ပြည့်ဝကြပါစေဗျာကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ဟာဆိုရင်ဒီဟောင်းတွေကိုပူဇော်ပြီးပြဆက်နေတဲ့ချန်နယ်တွေပဲ။ညဒါကြောင့်မို့ကျွန်တော်တို့ရဲ့ချန်နယ်တွေကိုပြန်ပြီးဆက်ဆံနေကြပါဗျာ။ဟောင်းတွေကဟောင်းတွေကအမြဲတမ်းစနေရွယ်လေးမိသားစုပေါင်းပေါင်းလေးကိုတော်တော်လေးမြင်အောင်ဆက်လုပ်ဖို့ပြင်ပြီးတော့ခင်ဗျာကျေးဇူးများကြီးတင်ပါတယ်။